တတိထားရမယ့်မြေမြုပ်မိုင်းအမျိုးအစားတွေကဘာတွေလဲ?မြေမြုပ်မိုင်းအမျိုးအစားတွေကိုလူသက်မြေမြုပ်မိုင်းနဲ့ရင်းဖြတ်မိုင်းဆိုပြီးနှစ်မျိုးခွဲခြားနိုင်ပါတယ်။လူသက်မြေမြုပ်မိုင်းမှာမှရုပ်ချီးပောက်ကွဲမိုင်းနဲ့အစထွက်လူသက်မိုင်းပောက်ကွဲမိုင်းဆိုပြီးနှစ်မျိုးရှိပါတယ်။ရုပ်ချီးပောက်ကွဲမိုင်းကတော့ကမ္ဘာပေါ်မှာတွေ့ရအများဆုံးမိုင်းအမျိုးအစားတစ်ခုပါ။မြေကြီးအောက်တွေမှာမြုပ်ထားလို့ရှိပါတယ်။အစာထွက်လူသက်မိုင်းပောက်ကွဲမိုင်းဆိုတာကတော့ပောက်ကွဲတဲ့အခါမှာအစာအနာတွေပြန့်ထွက်သွားတာကြောင့်ထိခိုက်သူကိုယ်တိုင်သာမကဘဲအနီးအနားပတ်ဝန်းကျင်ကတခြားသူတွေကိုပါပြင်းထန်စွာဒဏ်ရာရပြီးအသက်သေစေနိုင်ပါတယ်။အစာထွက်လူသက်မိုင်းတွေကတော့ရုပ်ချီးပောက်ကွဲမိုင်းတွေထက်အရွယ်အစာပိုကြီးပြီးပောက်ကွဲအားပိုမိုပြင်းထန်ပါတယ်။ထိခိုက်ဒဏ်ရာရရှိမှုဖြစ်စဉ်တွေကိုကြည့်ရင်မြန်မာနိုင်ငံမှာအသုံးပြုမှုအများဆုံးအစာထွက်လူသက်မိုင်းအမျိုးအစား၃ခုရှိပါတယ်။ဒုတ်ထောက်မိုင်းတိုင်မိုင်းဒီမိုင်းကတော့အစာထွက်လူသက်မိုင်းပောက်ကွဲမိုင်းအမျိုးအစားတွေမှာတွေ့ရအများဆုံးမိုင်းအမျိုးအစားဖြစ်ပါတယ်။မြေပြင်ပေါ်မှာတိုက်ကြိုးတွေနဲ့တွေ့တန်းပြီးတော့ထောင်ထားလို့ရှိပါတယ်။ရှေ့ထွက်လူသက်မိုင်းဥတီထားတဲ့လာရတစ်ခုတည်းကိုပဲအစာအနာတွေဖြာထွက်ပောက်ကွဲစေဖို့ဒီဇိုင်းဆွဲပြုလုပ်ထားပါတယ်။ရှိတဲ့လူသက်မိုင်းကိုမြေပြင်မှာစိုက်ထားတဲ့ချစ်တော်နှချောင်းထောက်ပေါ်မှာလဲထောင်ထားနိုင်တယ်လို့သစ်ပင်ပင်စီပေါ်မှာချိတ်ပြီးတော့လဲထောင်ထားနိုင်ပါတယ်။ခုံပြန်ပောက်ကွဲမိုင်းပောက်ကွဲတဲ့အခါမြေပြင်မှာမပောက်ကွဲဘဲခါးလေလောက်ထိမြင့်တက်ပြီးမှလေထဲမှာပောက်ကွဲလို့ရှိပါတယ်။မိုင်းရဲ့ကိုယ်ထဲတစ်ခုလုံးကိုမြေကြီးမှာမြုပ်ထားပြီးပောက်ကွဲမှုကိုတွန်းအားပေးတဲ့မိုင်းထိတ်မှာရှိတဲ့တတ်တူချောင်းလေးတွေကိုသာမြေပြင်မှာဖော်ထားတတ်ပေမဲ့အလွယ်တကူမြင်နိုင်မှာတော့မဟုတ်ပါဘူး။ရင်းဖြတ်မိုင်းရင်းတွေကိုဖြတ်စီးဖို့အတွက်ရည်ရွယ်ပါတယ်။လူသက်မြေမြုပ်မိုင်းတွေထက်အရွယ်အစားပိုကြီးပြီးတော့ပောက်ကွဲအားပိုမိုပြင်းထန်လေးရှိပါတယ်။ရင်းဖြတ်မိုင်းတွေကိုလမ်းမကြီးတွေလမ်းဘေးပခုံးတွေမှာထောင်ထားလေးရှိပါတယ်။